ဓမ္မရာဇဝင်တတိယဆောင်ခန်းကြီး7ငွေ25မှ33ထို့နောက်ယေဟောဗုံသည်အေဖရိမ်တောင်ပေါ်မှရှေခင်မြို့ကိုတည်၍နေရာချ၏ထိုမြို့မှသွား၍ပင်တွေလန့်မြို့ကိုလည်းတည်၏ယေဟောဗုံကဤနိုင်ငံသည်ဒါဝိမင်းမျိုးလက်သို့ပြန်ကောင်းပြန်လေမည်ပြည်သားတို့သည်ထာဝရဘုရား၏ဗိမာန်တော်၌ရစ်ပူဇော်ခြင်းဟာယေရုရှလင်မြို့သို့သွားလျှင်သူတို့စိတ်နှလုံးသည်မိမိတို့သခင်ယူဒာပြည်ယောဘုံဘက်သို့ပြောင်းလဲ၍ငါ့ကိုတတ်ပြီးမှယူဒာရှင်ပြည်ယောဘုံဘက်သို့တပံဝင်စားကြလိမ့်မည်ဟုအောင်းမေသောကြောင့်သူတစ်ပါးနှင့်တိုင်ပင်၍ရွှေနွားတငယ်နှစ်ကောင်ကိုလှုပ်ပြီးလျှင်သင်တို့သည်ယေရုရှလင်မြို့သို့သွားရသောအမှုခက်လတ်၏။အိုဣသရေလမျိုးသင်တို့ကိုအဂရုပြည်မှနှုတ်ဆောင်သောဖျားတို့ကိုကြည့်ရှုကြလောဟုဆိုလေဘေတလမြို့၌တကောင်ဒံမြို့၌တကောင်ကိုထားသဖြင့်ပြင်းမားเสียအကြောင်းကိုပြုလေ၏ပြည်သားတို့သည်နွားတငယ်ကိုကိုးကွယ်ခြင်းဟံဒံမြို့တိုင်အောင်တော်တတ်ကြ၏ယောဘုံသည်လည်းမြင့်သောအရက်ပေါ်မှအိမ်ကိုဆောက်၍လေဝိသားမဟုတ်သောတာမညလူတို့ကိုယေပရဟိအရာ၌ခန့်ထားလေ၏ယူဒာပြည်၌ခံသောပွဲကဲ့သို့အထမလ15ရက်နေ့တွင်ပွဲကိုစီရင်၍ရစ်ပလင်ပေါ်မှပူဇော်၏ထို့သောဘေတလမြို့ကိုစီရင်၍မိမိတို့သောနွားတငယ်တို့အားရစ်ပူဇော်၏မြင့်သောအရ၌ခန့်ထားသောရစ်ပရောဟိတ်တို့ကိုလည်းဘေတလမြို့မှနေရာချ၏ထို့သောကိုအလိုလျောက်ချင်းချက်သောအထမလ15ရက်နေ့တွင်ဘေတလမြို့၌မိမိတို့သောရစ်ပလင်ပေါ်မှပူဇော်၏ဣဒေလမြို့သားတို့အားပွဲကိုလဲစီရင်၏ရစ်ပလင်ပေါ်မှာရစ်ပူဇော်၍နန္တာဘောင်းကိုမီးရှို့၏ဓမ္မရာဇဝင်တတိယဆောင်ခန်းကြီး7ထိုကယေဟောဗုံသည်နန္တာဘောင်းကိုမီးရှို့ခြင်းဟံရစ်ပလင်နားမှရက်နေစဉ်တွင်ဘုရားသခင်၏လူတစ်ယောက်သည်ထာဝရဘုရား၏နှုတ်ပတ်တော်အတိုင်းယူဒာပြည်မှဘေတလမြို့သို့ရောက်လာ၍ထာဝရဘုရား၏နှုတ်ပတ်တော်အတိုင်းရစ်ပလင်တစ်ဖက်၌ကြွေးကြော်လျက်"အိုးရစ်ပလင်ရစ်ပလင်ထာဝရဘုရားမိန်တော်မူသည်ကဒါဝိဒ်မင်းမျိုး၌ယောရှိအမည်ရှိသောသူကိုဖွားမြင်လိမ့်မည်။သင်အပေါ်မှနန္ဒာဘောင်းကိုမီးရှို့၍မြင့်သောအရ၌ယေဘရဟိတ်လုတ်တော်သူတို့ကိုထိုသူသည်တင့်အပေါ်မှပူဇော်၍လူသေးအယိုးတို့ကိုမီးရှို့လိမ့်မည်ဟုမိန့်တော်မူကြောင်းကိုဆင့်ဆို၏ထိုနေ့ချင်းတွင်ပုပ္ပနမိတ်ကိုလည်းပေး၍ဒါဝရဖျားမိန့်တော်မူသောပုပ္ပနမိတ်ဟုမူကားယစ်ပလင်သည်ကွဲ၍ပလင်ပေါ်မှရှိသောပြာလေယူကြလိမ့်မည်ဟုခေါ်လေ၏ထိုသို့ဘုရားသခင်လူသည်ဘေတလမြို့ရစ်ပလင်တစ်ဖက်၌ကြွေးကြော်သောစကားကိုယေဟောဗုမင်းကြီးသည်ကြားလျင်ရစ်ပလင်ပေါ်မှရှိသောမိမိလက်ကိုဆန့်၍ထိုသူကိုဖမ်းဆီးကြဟုဆိုလျက်ဆန့်သောလက်သည်တွေ့ချောက်၍နောက်တဖန်မယုံနိုင်ဘုရားသခင်လူသည်ထာဝရဘုရားဤနှုတ်ပတ်တော်အတိုင်းပြီးသောပုပ္ပနမိတ်နှင့်ညီရစ်ပလင်ကွဲ၍ပြာသည်လည်းပလင်ပေါ်ကယူကြလေ၏ရှင်မြင်းကလည်းငါလည်း၌ရောက်သောယောဂါကိုပြုတ်စေမိအကြောင်းငါအတွက်ပထနာပြု၍တင်ဤဘုရားသခင်ထာဝရဘုရားရှိတော်၌တောင်းပန်ပါလောဟုဘုရားသခင်လူကိုပြောဆို၏ဘုရားသခင်လူသည်ထာဝရဘုရားကိုတောင်းပန်သဖြင့်ရှင်မြင်းလက်သည်ယောဂါပြုတ်၍ပဂတိအတိုင်းဖြစ်လေ၏ရှင်မြင်းကလည်းငါနှင့်တူလိုက်၍အားဖြစ်လောလက်ဆောင်ပေးမည်ဟုဘုရားသခင်လူအားဆိုလျှင်ဘုရားသခင်လူကနန်းတော်တဝက်ကိုပေးတော်လဲတင်နှင့်တူငါမလိုက်ဤအရ၌မုန်ကိုမစားရေကိုလည်းမတောက်ရထာဝရဘုရား၏နှုတ်ပတ်တော်ကမုန်ကိုမစားနှင့်ရေကိုမတောက်နှင့်လာသောလမ်းဖြင့်မပြန်နှင့်ဟုငါအားပြည့်ညတ်တော်မူပြီဟုရှင်မြင်းအားပြောဆို၏ထို့နောက်ဘေသလဟမြို့သို့လာသောလမ်းကိုရှောင်၍အခြားသောလမ်းဖြင့်ပြန်သွား၏ထိုကာလ၌ဘေတလဟမြို့တွင်အသက်ကြီးသောပရောဖက်တယောက်ရှိ၏သူ၏သားတို့သည်လာ၍ဘုရားသခင်လူသည်ထိုနေ့၌ဘေတလဟမြို့မှပြုသောအမှုရှိသည်များနှင့်ရှင်ဘုရင်အားပြောသောစကားများကိုအဖန်အားပြန်ကြားလျင်ယူရာပြည်မှလာသောဘုရားသခင်လူသည်အဘယ်လမ်းဖြင့်ပြန်သွားသည်ကိုမြင်ကြသောကြောင့်
အဖကထိုသူသည်အဘယ်လမ်းဖြင့်ပြန်သွားသည်ဟုမေးပြီးလျှင်မြဲကိုကုန်းနှီးတင်ကြလောဟုဆိုသည့်အတိုင်းသားတို့သည်မြဲကိုကုန်းနှီးတင်၍အဖသည်စီးသွားလျက်ဘုရားသခင်လူကိုလိုက်လေ၏တပိတ်ပင်အောက်မှထိုင်လျက်ရှိသည်ကိုတွေ့လျှင်သင်သည်ယူရပြည်မှလာသောဘုရားသခင်လူမှန်သလောဟုမေးသောငါမှန်သည်ဟုပြန်ဆို၏ပရောဖက်ကလည်းငါနှင့်အတူငါအိမ်သို့လိုက်၍မုန်ကိုစားပါလောဟုခေါ်ပင်လျင်ငါသည်တင်နှင့်အတူမလိုက်ရတင်းအိမ်သို့မဝင်ရဤအရ၌မုန်ကိုမစားရေကိုလည်းမတောက်ရထာဝရဘုရားကထိုအရ၌မုန်ကိုမစားနှင့်ရေကိုမတောက်နှင့်လာသောလမ်းဖြင့်မပြန်နှင့်ဟုငါအားမိန်တော်မူကြောင်းကိုပြောဆို၏ပရောဖက်ကလည်းငါသည်တင်ခဲ့သို့ပရောဖက်ဖြစ်၏တင်သည်မုန်ကိုစား၍ရေကိုတောက်စီခြင်းဟာတင်ကိုငါအိမ်တို့ခေါ်ရမည်အကြောင်းကောင်းကင်တမန်သည်ထာဝရဘုရား၏နှုတ်ပတ်တော်အဖျင်မှားထားပြီဟုမှုသာတုံ့၍ပြောဆို၏ထိုကြောင့်ဘုရားသခင်လူသည်ပရောဖက်နှင့်တူပြန်လာ၍သူ၏အိမ်မှမုန်ကိုစား၏ရေကိုလည်းတောက်၏ထိုသူနှစ်ပါးတို့သည်စပွဲနားမှထိုင်စဉ်တွင်ခေါ်ခဲ့သောပရောဖက်တို့ထာဝရဘုရား၏နှုတ်ပတ်တော်သည်ရောက်၍ယူရပြည်မှလာသောဘုရားသခင်လူအားတင်သည်ထာဝရဘုရား၏နှုတ်တော်ထွက်ကိုနားမထောင်သည်ဘုရားသခင်ထာဝရဘုရားထားတော်မူသောပြည့်ညတ်တော်ကိုမဆောင်ဤမည်သောအရ၌မုန်ကိုမစားနှင့်ရေကိုမတောက်နှင့်ဟုပြည့်ညတ်တော်မူသောအရသို့ပြန်လာ၍မုန်နှင့်ရေကိုစားတောက်သောကြောင့်သည်အလောင်းသည်ဘိုးဘီတို့၏တင်းကြိုင်းသို့မရောက်ရဟုထာဝရဘုရားမိန့်တော်မူကြောင်းကိုအော်ဟစ်၍စစ်ဆို၏မုန်နှင့်ရေကိုစားတောက်ပြီးမှထိုပရောဖက်သည်ပြန်လာသောပရောဖက်ဖို့မိမိမြဲကိုကုန်းနှီးတင်၍လွှတ်လိုက်၏လမ်းမှချင်းသေးတွေ့၍တတ်၏အသေးကောင်သည်လမ်း၌လဲ၍မြဲနှင့်ချင်းသေးသည်အနားမှရက်နေ၏အသေးကောင်သည်လမ်း၌လဲ၍မြဲနှင့်ချင်းသေးသည်အနားမှရက်နေသည်ကိုခရီးသွားသောသူတို့သည်မြင်လျှင်အသက်ကြီးသောပရောဖက်နေသောမြို့သို့လာ၍တည်င်းပြောကြ၏ခေါ်ခဲ့သောပရောဖက်သည်ထိုတည်င်းကိုကြားလျင်ဒါရုဘုရား၏အမိန့်တော်ကိုနားမထောင်သောဘုရားသခင်၏လူဖြစ်လိမ့်မည်ဒါရုဘုရားသည်ထိုသူအားမိန့်တော်မူသောစကားအတိုင်းသူ့ကိုခြင်သေး၌အတော်မူသည်ဖြင့်ခြင်သေးသည်ကြိုက်တတ်လေပြီးတကားဟုဆိုလျက်မြဲပေါ်မှကုန်းကြီးကိုတင်ကြလော့ဟုသားတို့အားဆိုသည့်အတိုင်းသူတို့သည်ကုန်းကြီးတင်ကြ၏ပရောဖက်သွား၍အသေးကောင်သည်လမ်း၌လဲလျက်မြဲနှင့်ခြင်းသေးသည်အနားမှရက်နေလျက်ရှိသည်ကိုတွေ့၏ခြင်းသေးသည်အသေးကောင်ကိုမစားမြဲကိုလည်းမကိုက်အသက်ကြီးသောပရောဖက်သည်ဘုရားသခင်လူအလောင်းကောင်ကိုမြဲပေါ်သို့ခြီး၍တင်ပြီးလျှင်ငိုကြွေးမိတန်းခြင်းကိုပြု၍တင်းကြိုခြင်းဟံမိမိမျိုးတို့ဆောင်သွား၏အလောင်းကောင်ကိုမိမိတင်းကြိုင်းတွင်၌ထားလျက်အိုးငန့်ညီဟု၍ငိုကြွေးမိတန်းချင်းကိုပြု၏တင်းကြိုပြီးမှသားတို့ကိုခေါ်၍ငါသေးသောအခါဘုရားသခင်လူတင်းကြိုင်းတွင်၌တင်းကြိုကြလော့ငါအယိုးတို့ကိုသူ့အယိုးတို့အနားမှထားကြလော့ဘေတလန်မြို့ရစ်ပလင်တစ်ဖက်ရှမာရိမြို့ရွာတွင်မြင့်သောအရက်ပေါ်မှဆောက်သောအိမ်များတစ်ဖက်အာရဖျား၏နှုတ်ပတ်တော်တိုင်းကြွေးကြော်သောစကားသည်စင်စစ်ပြေဆုံးလိမ့်မည်ဟုမှားထားလေ၏ထို့နောက်မှရေရောပုံသည်မိမိအာဓမလမ်းကိုမရှောင်တာမညလူတို့ကိုမြင့်သောအရက်တွင်ယေပရောဟိတ်အရာ၌ထပ်၍ခံထား၏ယေပရောဟိတ်လှုပ်ရှင်သောသူရှိသည်မြတ်ကိုချီးမြှောက်၍သူတို့သည်မြင့်သောအရက်တွင်ယေပရောဟိတ်ဖြစ်ကြ၏ထို့သောပြုသောကြောင့်ရေရောပုံမျိုးကိုမြေကြီးပြင်မှတုတ်တင်ပယ်ရှင်းစေသောအပြစ်ရောက်သည်ဓမ္မရာဇဝင်တတိယဆောင်ခန်းကြီး14အငယ်1မှ20ထိုအခါယေဟောဝါ၏သားအဘိယတိနာသောကြောင့်ယေဟောဝါသည်မိမိမယားကိုခေါ်၍သင်သည်ယေဟောဝါ၏မယားဖြစ်သည်ကိုအဘယ်သူမျှမသိစေခြင်းဟံခြားနာသောအစင်းရောင်ကိုဆောင်ပြီးလျှင်ရှိလောမျိုးတို့ထသွားပါလော့ငါသည်ဤလူမျိုးကိုစိုးဆန်ရမည်အကြောင်းကိုပြသောပရောဖက်အဟိယသည်ထိုမျိုး၌ရှိ၏မုံဆယ်လုံးမုံပြအချို့ပြားရီဘူးကိုဆောင်လျက်ပရောဖက်ထံသို့သွားပါလော့သူငယ်၌အဘယ်သို့ဖြစ်မည်ကိုသူဟောလိမ့်မည်ဟုမှားထားသည့်အတိုင်းယေဟောဝါမယားသည်ထ၍ရှိလောမျိုး၌အဟိယအိမ်သို့သွားလေ၏ထိုအခါအဟိယသည်အသက်ကြီးသောကြောင့်မျက်စီမမြင်မှုန်လျက်ရှိ၏ဒါဝရဖျားကလည်းယေဟောဝါမြတ်သည်တားနာသောကြောင့်တားအတွက်ဆုံးတစ်ခုကို
တောင်းအပ်သောငါတင့်စီတို့ယခုလာ၏ဤမိသောစကားဖြင့်ပြန်ပြောရမည်သူဒီလာသောအခါအခြားသောမိမဖြစ်အောင်ဆောင်လိမ့်မည်ဟုအဟိယအားမိန်တော်မူ၏ထိုမိမသည်တကားအထဲသို့ဝင်၍နင်းတံကိုအဟိယသည်ကြားလျင်အိုးယေဟောဗုံမယားဝင်လော့အဘယ်ကြောင့်အခြားသောသူ၏အယောင်ကိုဆောင်သနည်းဝါနေစရာသတင်းကိုကြားပြောစေခြင်းဟာတင့်စီတို့ငါကိုဆေလွတ်တော်မူ၏တင်းဒီဣဒရာမျိုး၏ဖျားသခင်တော်ရဖျား၏အမိန်တော်ကိုယောဘုံထံသို့တွား၍ဆင့်ဆူရမည်မှာတင့်ကိုလူစုတဲကငါရွေး၍ငါ၏လူဣဒရာအမျိုးကိုအုပ်ဆိုးစေခြင်းဟာချီးမြှောက်လေနိုင်ငံတော်ကိုဒါဝိမင်းမျိုးလက်မှနှုတ်၍တင်းအားပေးတော်လေတင်းဒီငါကျွန်ဒါဝိကဲ့သို့မဟုတ်သူဒီငါပြည့်ရတော်ကိုဆောင်းလျှောက်၏ငါရှိမှကောင်းသောအကျင့်ကိုသာကျင့်မည်ဟုစိန်တလုံးအကျွဲ့မဲ့ငါကိုစီးကပ်၏တင်မူကားတင်းရှိမှဖြစ်ဖူးသောသူအပေါင်းတို့ကိုလွန်၍ဒူးဆိုက်ကိုပြုလေပြီငါမျက်ကိုနှိုးဆော်ခြင်းဟာအခြားတပါသောဖျားနှင့်တွန်းသောရုပ်ထုတို့ကိုလှုပ်၍ငါကိုတင့်ကြောနောက်သို့ပြစ်ထားပြီထိုကြောင့်ယေဟောဗုံအမျိုးအပေါ်သို့ဘေးဥပရောက်စေမည်ဤဒေလာမျိုးဝ၌အချုပ်ခံသောသူဖြစ်စေအလွတ်ပြေးသောသူဖြစ်စေယေဟောဗုံအမျိုးယောက်ျားများကိုပယ်ဖျက်မည်လူဒီနောက်ချီးကိုအကုန်စင်ကျုံသွားတကဲ့သို့ကြံကျွင်းသောယောဘုံအမျိုးကိုပယ်သွားမည်ယောဘုံအမျိုးသားသည်မြို့ထဲမှတည်လင်းအသေးကောင်ကိုခွေးစားလိမ့်မည်မြို့ပြင်မှတည်လင်းမိုးကောင်းကင်ငှက်စားလိမ့်မည်အကြောင်းသာရဖျားမိန်တော်မူပြီးတင်ထ၍ကိုအိမ်သို့သွားလော့မြို့တကားအထဲသို့ဝင်သောအခါသူငယ်တည်လိမ့်မည်ဤဒေလာမျိုးသားအပေါင်းတို့သည်ငိုကြွေးပြီးတန်းချင်းကိုပြုတ်၍တင်းကြိုကြလိမ့်မည်ယောဘမျိုးသားစုတွင်ထိုသူငယ်တယောက်ထီးသာတင်းကြိုခြင်းကိုခံရလိမ့်မည်အကြောင်းမူကားယောဘမျိုးသားစုတွင်ထိုသူငယ်တယောက်သည်ဣဒရလမျိုး၏ဘုရားသခင်သရဖျား၌ကြီးညိုသောစိတ်ရှိ၏အချိန်ရောက်မှယောဘမျိုးကိုပယ်ဖျက်လက်တန့်သောဣဒရလရှင်ဘုရင်တပါးကိုသရဖျားသည်မိမိအဖို့ပေါ်ထွန်းစေတော်မူပြီးအဘယ်အချိန်နည်းဟုမေးသောယခုပင်ဖြစ်လိမ့်မည်အရှေယပင်တို့ကိုပြုစု၍သာရဖျားဤအမျက်တော်ကိုနှိုးဆော်ကြသောကြောင့်ကျူပင်ကိုရေ၌လှုပ်ရှားသကဲ့သို့သာရဖျားသည်ဤတွေလမျိုးကိုဒဏ်ခတ်၍ဘူပေတို့အားပေးတော်မူသောဤပြည်ကောင်းမှနှုတ်ပယ်ပြီးလျှင်မြကြီးတစ်ဖက်၌အရရတ်သို့ကွဲပြားစေတော်မူမည်ကိုယ်တိုင်ပြင်းမှား၍ဤတွေလမျိုးကိုလည်းပြင်းမှားစေသောယေဟောဗုံ၏အပြစ်တို့ကြောင့်ဣဒရေလမျိုးကိုစွန့်ပစ်တော်မူမည်ဟုဆင့်ဆိုလေ၏ယေဟောဗုံများသည်ထသွား၍တိစရမျိုးတကခုံတို့ရောက်သောအခါသူငယ်သည်သာရဖျားသည်မိမိကျွန်ပရဖက်အဟိယအားဖြင့်မိန်တော်မူသည့်အတိုင်းထိုသူငယ်ကိုတင်းကြွ၍ဣဒရေလမျိုးသားအပေါင်းတို့သည်ငိုချွေးမိတန်းခြင်းကိုပြုကြ၏ယေဟောဗုံပြုမူသောအမှုအရာကျွန်းသမျှစစ်တိုက်ခြင်းမှုမင်းပြုခြင်းအမှုတို့သည်ဣဒရေလရာဇဝင်၌ရေးထားလျက်ရှိ၏။ယောဘုံသည်အနှစ်၂၂နှစ်ဆိုးဆံပြီးမှဘိုးဘေးတို့နှင့်အိပ်ပျော်၍တားတော်နာတတ်သည့်ခမည်းတော်အရာ၌နန်းထိုင်၏။တမန်တော်ဝုဒ္ဓအခန်းကြီး၁၆အငယ်၁မှ၁၅ထိုနောက်မှပေါလုသည်ဒေရဘေမြို့နှင့်လုဒ္ဒရမြို့သို့ရောက်လေ၏လုဒ္ဒရမြို့၌တိမောသေအမိရှိသောတပည့်တော်တစ်ယောက်ရှိ၏သူ၏အမိကယုံကြည်သောယုဒမိမ့်မဖြစ်၏အဖကဟေလတလူဖြစ်၏ထိုသူသည်လုဒ္ဒရမြို့ဤကောနီမြို့၌ရှိသောယီကိုတို့တွင်အထရေရှိသောသူဖြစ်၏ပေါလုသည်ထိုသူကိုခေါ်ခြင်းငှာအလိုရှိပြီသူ၏အဖသည်ဟေလတလူဖြစ်သည်ကိုထိုအရတ်တို့၌ရှိသောယုဒလူအပေါင်းတို့သည်သိသောကြောင့်အယေပြားလှီးခြင်းကိုသူအားပေးလေ၏သူတို့သည်မြို့များကိုလျှောက်သွန်းစဉ်တွင်ယေရုရှလင်မြို့၌နေသောတမန်တော်တို့နှင့်သင်းအုပ်တို့သည်စီရင်သောပြည့်ညတ်တို့ကိုအသင်းများကျင့်ဆောင်ဖို့ရာအပ်ပေးကြ၏ထိုတို့အသင်းတော်တို့သည်ယုံကြည်ခြင်း၌တည်ကြည်မြဲမြံသည့်ဖြစ်၍အည်တွေ့အားဖြင့်တနေ့ထက်တနေ့တိုးပွားများပြားကြ၏ဖြုတ်ခိပြီးဂလာတိပြည်ကိုလျှောက်သွားပြီးမှအာရှိပြည်၌
နှုတ်ကပတရားတော်ကိုမဟောစီခြင်းဟံတန်ရှင်သောဝိညာဉ်တော်သည်မေတ္တာတော်မူသည်ဖြင့်မုတိပြည်သို့ရောက်၍ဘီးတုံပြည်သို့တွမ်းမြီပြုကြစဉ်ဝိညာဉ်တော်သည်အခွင့်ပေးတော်မူသောကြောင့်မုတိပြည်အနားမှလျှောက်၍တရောမြို့သို့ရောက်ကြ၏ညအခါပောလုသည်ဗျာဒိတ်ယူပါယုန်ကိုမြင်ရ၍မာကေဒိုနီလူတစ်ယောက်ကမာကေဒိုနီပြည်သို့ကူးပါငါတို့ကိုမဆပါဟုရက်ရက်တောင်းပန်၏ထိုဗျာဒိတ်ယူပါယုန်ကိုမြင်ရလျှင်မာကေဒိုနီပြည်၌အေဝံဂေလိတရားကိုဟောစီခြင်းကသခင်ဖျားသည်ငါတို့ကိုခေါ်တော်မူသည်ဟုငါတို့သဘောကျသဖြင့်ထိုပြည်သို့တွားခြင်းကချက်ချင်းရှာကြံကြ၏ထိုကြောင့်တရောမျိုးမှတင်မောလွှင့်၍တာမောတရက်ကျွန်းသို့တဲ့တဲ့တွားသဖြင့်နက်ပြန်နေ၌နာပိုလီမြို့သို့ရောက်ကြ၏ထိုမြို့မှထွက်ပြန်လျင်မင်းမှုလွတ်သောမြို့တည်းဟုသောမာကေဒိုနီပြည်တပိုင်းကိုအစိုးရသောဖိလိပ္ပိမြို့သို့ရောက်၍ကာလအတန်ရာနေကြ၏ဥပုံနေ၌ငါတို့သည်မြို့ပြင်သို့ထွက်လျင်ပထနာစီရရှိတတ်ရာမြစ်နားသို့တွား၍ထိုင်ပြီးမှထိုအရ၌စီဝေသောမိမတို့အားဟောပြောကြ၏ထိုအခါနီမောင်းသောအထယ်လေးကိုရောင်းသောတွာတိရဲ့မြို့သူလူတိအမိရှိသောမိမတယောက်သည်ဘုရားသခင်ကိုကိုးကွယ်သောသူဖြစ်၍တရားနာစဉ်တွင်ပောလုဟောပြောသောအရာကိုမှီဝဲစည်းကပ်စေခြင်းဟာသူ၏စိတ်နှလုံးကိုသခင်ဘုရားဖွင့်တော်မူ၏ထိုမိမသည်အိမ်သူအိမ်သားတို့နှင့်တကွဗတ္တိဇံကိုခံပြီးမှကျွန်မသည်သခင်ဘုရား၌အမှန်ယုံကြည်သူကိုတင်တို့သည်ထင်မှတ်လျင်ကျွန်မအိမ်တို့ဝင်၍နေကြပါဟုတောင်းပန်လျက်ငါတို့ကိုအနိုင်ထက်သွေးဆောင်လေ၏။ဆာလံချံအခန်းကြီး98အငယ်1မှ8ငါဤလူများတို့ငါစကားကိုနာကြလော့ငါမွက်သောစကားကိုနားထောင်ကြလော့ပုံစကားကိုငါမွက်ဆို၍ရှေးကာလ၏နည်းနည်းသောအရာများကိုဖော်ပြပေအံဘိုးဘီတို့သည်ပြော၍ငါတို့သည်ကြားသိရသောထိုအရာများကိုသားမီးတို့မှမဝှက်မထမ်းဒါဝရဖျား၏ဂုံကျေးဇူးတော်နှင့်တကိုးတော်ကို၎င်းပြုတော်မူသောအံဩဘွယ်အမှုတို့ကို၎င်းဖြစ်လက်တန်သောသူတို့အားပေါ်ပြကြမည်အကြောင်းမူကားယာကုပ်အမျိုး၌တက်တည်တရားကိုစီရင်၍ဤကိလအမျိုး၌ပြဉ္ဉံတရားကိုထားတော်မူ၏တဘောမဖြောင်းဘုရားသခင်၌စိတ်ဝိညာဉ်အမြဲမစည်းကပ်သောအမျိုးငြင်းဆန်၍ပုန်ကန်တတ်သောအမျိုးဒီဟုသောဘိုးဘီတို့ကဲ့သို့သားမီးတို့သည်မဖြစ်ဘုရားသခင်ဤအမှုတော်တို့ကိုမမေ့ဘုရားသခင်ကိုယုံကြည်ကိုးစား၍ပြဉ္ဉံတော်တို့ကိုစောင့်စီခြင်းဟံထိုတရားတို့ကိုဘိုးဘီတို့သည်သားတို့အားပြသ၍ဖြစ်လက်တန်သောအမျိုးဒီဟုသောဖွားမြေလက်တန်သောသားတို့သည်တိနာလေ၍နောက်တဖန်မြေမြစ်တို့အားပြသကြမည်အကြောင်းပြညာထားတော်မူပြီး